ငါတို့အိမ်မပြောင်းတော့ဘူးဆေးရုံမှာပဲနေကြတော့မယ်လို့ကျွန်တော်အမြင်တော့မှားတယ်လို့ထင်တယ်ဗောနော်မှားတယ်ဆိုတာကကြီးရဒီယောဂမပြေခင်ရဗောနော်အားနေနေသူ့ရဲ့မဆယ်ကအားနေနေဆိုတာသိရမယ်ကျွန်တော်အဆိုတော်အရင်ဖြစ်ချင်တာလဲဘာပြုချက်မှာဘို့စူတောင်းကြမှာစို့ MC ပရိသတ်များအားလုံးပဲမင်္ဂလာပါရှင်MC ပရိသတ်ကြီးရေတရုတ်ဆောင်ခိုင်နင်းဝေက COVID-19 ကူးစက်မှုကြိုတင်ကာကွယ်ရေးအတွက်ရည်ရွယ်ပြီးရန်ကုန်တကုံမြို့တင်မြောက်ပိုင်း53ရပ်ကွက်ခေမာလန်းရှိခိုင်နင်းဝေရင်းသွေးလေးများကေဟာမှာမတ်လ28ရက်နေ့ကပိုးသက်စေခံခဲ့ပါတယ်အာဆေးပြန်းဖြစ်တာကတော့အမကတော့ဒီပေါ့ကလေးတွေအတွက်ကိုဘယ်လိုမျိုးကာကွယ်ရမလဲဆိုတဲ့ဟာမျိုးလေးအများနဲ့စဉ်းစားနေတာပေါ့ဆိုတော့ဟိုတနေ့ဟိုနေ့တည်းကစစဖြစ်ချင်းဒီလိုမျိုးတွေဖြစ်တာတဲ့အချိန်မှာမှဘေးစင်တက်ထားတယ်။နောက်ပိုးသက်ဆေးဝယ်ထားတယ်။ပိုးသက်ဆေးဆိုတာဒီလိုမျိုးဖျက်နေပိုးသက်ဆေးလောက်တော့မဟုတ်ဘူးပေါ့နော်။ဟောပစ္စည်းကရိယာတွေဖျက်နေအဒက်တော်တို့ပိုးသက်ဆေးကြီးအဲ့ဒါတွေဝယ်ပြီးဖျက်နေ။နောက်ဟန်ဂျယ်တွေတုံးတယ်။ဆိုတော့အဲ့လိုမျိုးဖြစ်နေတဲ့အချိန်မှာငါဒီညပိုးသက်ဆေးဖျက်ဒါပေမဲ့ပိုးသက်ဆေးကခေါက်ဖျက်ရင်ရောရပါမလားပေါ့နော်။အော်မမဘယ်နေအောင်ဆက်သွယ်မှလည်းမသိဘူးလေအဲခေါ်ပြန်ရအောင်ရပါမလားဘယ်နေအောင်သွားပြောပြီးတော့ဘယ်နေအောင်လာဖြန်းပေးမှလည်းပေါ့နော်ဟိုဘယ်လူရှိကိုသွားလျှောက်အောင်မှလည်းမသိဘူးပေါ့နော်စိတ်ထဲမှာဖြစ်နေဖြစ်နေချာမနက်က MC ကနေပြီးတော့မှဟိုကိုဝေရဲ့အင်တာဗျူးကြည့်လိုက်တော့ကိုဝေတို့ကအင်တာဗျူးဒီလိုက်ဖြန်းနေပေါ့နော်ဖြန်းတဲ့ခါကျတော့အမဟုတ်တော့ရေမတော်ရှိဆက်ကြည့်မယ်ဆိုပြီးတော့အမကိုအောင်တော်တို့ကိုဝေတို့စီကိုမှဆက်လိုက်တာပါဆက်လိုက်တဲ့အချိန်မှာသူတို့အနေနဲ့ကနေပြောသူတို့ရဲ့အဖွဲ့ကနေပြီးတော့ပေါ့နော်အမကိုလာဖြန်းပေးမယ်တဲ့ဆိုတော့ဒီနေ့ညနေ6နာရီမှာသူတို့ဒီဟိုဆေးတွေလည်းထိုက်ရောက်ဖို့ရှိရဲနောက် YBS gate တွေမှာလည်းသွားဖြန်းဖို့ရှိတယ်အမဆီကိုလာဖြန်းပေးမယ်ဆိုတော့အမကလည်းဟုတ်ကဲ့လာဖြန်းပေးမယ်ဆိုတော့အဆင်လောက်ပဲပေါ့အဲ့ဆိုလာဖြန်းမယ်ရက်ကြလို့ရှင်ကြိုပြီးတော့ပြောပေးပါဆိုပြီးထားလိုက်တာထားတဲ့အချိန်မှာညီမလေးခဏနေလို့ရှင်နဲ့ဟိုထွက်လာခဲ့မယ်တဲ့ဆိုတော့ချက်ချင်းလိုက်ရင်ဆိုတော့ဟာအဲ့ဆိုတော့ဒုက္ခပဲဆေးဖြန်းမယ်ဆိုလို့ရှင်ဆေးတွေကအနက်နန်တယ်လေပြင်းနေဆိုတော့ငါကလေးကလည်းမှသွားထိုင်ချက်ချင်းလိုက်ရင်ကြောင့်ကိုစီလာဖြန်းပေးမယ်သူရှိရတော့မှကလေးတွေအတွက်ကိုအရန်ပူလိုက်ရဆိုတော့အဲ့နဲ့ဟိုအမမိတ်ဆွေတယောက်ကဒီမြောင်းကလာဘက်မှာရှိတဲ့ခါကျသူ့အိမ်ကိုအမကလေးတွေအကုန်ရွှေ့မယ်ဆိုပြီးတော့ချက်ချင်းရောက်လာပါအမှန်ကဆက်ပြီးတော့နိုင်ဝဲလောက်အတွင်းကိုသူတို့ချက်ချင်းရောက်လာပေးတာပေါ့ဒီကရန်ကုန်စေယုံကြီးမှာတာဝန်ကျနေတဲ့အတွက်ကိုဗစ်လူနာနဲ့တွေ့ခဲ့မယ်ဆိုရင်တော့အိမ်မပြောင်းတော့ဘူးလို့ပြောလာတဲ့ပြုဆောင်ပိုးမမီတာအလုံးကတော့ကိုယောဂကူမှကြောက်တာပေါ့ကိုယောဂကူလို့ကိုအိမ်ပြန်သွားရင်ကိုမိသားစုယောဂကူမှကြောက်တာပေါ့ဒါပေမဲ့လည်းကိုကဆရာဝန်တယောက်ဖြစ်လာပြီဆိုတဲ့အခါမှာကိုတာဝန်ကျနေတဲ့ဂျူတီကနေရှောင်ဖယ်ပြီးသွားဖို့တယောက်မှစိတ်ကူးရဲမှမရှိကြဘူးဒါလို့ဆင်းရမယ်ဆိုလဲပျော်ပျော်ပဲငါတို့ကိုအကောင်းဆုံးကာကွယ်ပြီးတော့တာဝန်ကိုကျေပြောင်းအောင်လုပ်မယ်ဆိုတဲ့စိတ်နဲ့ပဲဂျူတီဆင်းကြတာဖြစ်ပါတယ်ကိုရကကြတော့အခုရန်ကုန်စေယုံကြီးမှာယောဂရှိတဲ့လူနဲ့မထိတွေ့နိုင်ဘူးလူတော့မပြောနိုင်ဘူးဒါပေမဲ့လည်းအခုပို့ပြီးနီနီကက်ကက်ထိတွေ့နေရဝေဘာကီမှာတာဝန်ကျနေတဲ့အကူအမကြီးနောက်ပြီးတော့ဟိုသူတို့သဘောဆန္ဒအရာ volunteer သွားနေတဲ့အကူအမကြီးလည်းအများကြီးရှိတယ်သူတို့ဆိုရင်တော့ကွက်လုံးဝထိတိုက်တွေ့နေကြရတာပေါ့နော်အကယ်မြောက် upgrade တခုခုသာဖြစ်ခဲ့မယ်ဆိုရင်ငါတို့အိမ်မပြောင်းတော့ဆေးရုံမှာပဲနေကြတော့မယ်လို့တငယ်ချင်းတွေ senior အကူအမကြီးလည်းအကုန်လုံးပြောနေကြတယ်ဆိုတော့အကုန်လုံးကတော့အားကျိုးမှန်တတ်ပါပဲအဓိကကြောက်ကင်းသွားဖို့ရည်ကြည်ပါတယ်ဟုတ်19ဖြစ်နေတဲ့အချိန်ကိုမွေးရမြေကိုပြန်နေကြတာကိုကျွန်တော်မြင်မာတော့မှားနေတယ်လို့တယုတ်ဆောင်ထုံးကူကိုပြောလာတာဘလို့ကြောင့်ဖြစ်မလဲရှင်လေးဟိုပါဗောနော်ကူးဆက်နေတယ်ကူးဆက်တဲ့လူတွေတွေ့ပြီးဆိုတော့အကုန်လုံးထိတ်လန့်ကြထိတ်လန့်ကြတော့ဘလို့ဖြစ်လဲဆိုတော့တော်တော်များများကကိုမိသားစုနဲ့အတူတူပြန်ပြီးနေကြတယ်မိသားစုတွေမွေးရဇာတိကိုပြန်ကျင်ကြတယ်ကိုမိဘတွေရှိရလူတချို့ဆိုလည်းအိမ်တော်သားဟိုရှိရလူဆိုရင်ကိုသားသမီးတွေရှိပြန်ကျင်ကြတယ်အဲ့လိုဖြစ်ကြဗောနော်တချို့ကနေကနေရန်ကုန်လာအလုပ်လုပ်တဲ့လူရှိအဲ့တချို့ကရန်ကုန်ကနေပြီးတော့နေတခြားနေမှာသွားပြီးအလုပ်လုပ်တဲ့လူတွေရှိရအနေနဲ့ရရပေါ့နော်ဒီလိုမျိုးပဲသွားပြီးတော့အလုပ်လုပ်နေကြတယ်ဒါပေမဲ့ဒီယောဂကြီးဖြစ်တဲ့အချိန်မှာကိုယ်နေကိုကိုပြောင်းချင်ကြတယ်ပြောင်းချင်တဲ့အချိန်မှာဒီအချိန်မှာအလူရပြောင်းကြတယ်အပြောမှဆိုအဲ့ဒါကျွန်တော်အမြင်တော့မှားတယ်လို့ထင်တယ်ပေါ့နော်မှားတယ်ဆိုတာကအခုလောလောဆယ်ယောဂကြီးဒီလိုကူးဆက်ယောဂဖြစ်နေပြီးပြန့်နှံ့နေတယ်ဆိုတဲ့အချိန်မှာကိုရောက်တဲ့နေရာမှာပဲလုံခြုံစွာနဲ့စီကံတကြနဲ့စနစ်တကြနဲ့နေသင့်တယ်လို့ထင်ပါတယ်ကိုရိုနာဗိုင်းရပ်စ်ကိုတစ်ဖက်တစ်လမ်းကကာကွယ်ဖို့အတွက်ဟန်းချေထုတ်လုပ်လိုက်တဲ့အဆိုတော်ကော့ဘရာဟန်းချေအောင်ငူတဲ့အကူကဒီဟန်းချေကိုထုတ်ဖို့အစီအစဉ်ငူတဲ့ရှိရရှိရဒီယောဂမဖြစ်ခင်ရပါတော့ဒါပေမဲ့အကူကကိုယ်စီပြပွဲကြီးမှာတောက်လျှောက်လို့ပြရတယ်ဟို good product ကိုဟို brand new ကို group product ကိုလည်းချပြနေနေ
now ဒီပင်းဟာဦးစားပေးတာဗောနော်ဟိုဒီဟန်ချေကိုခဏနောက်ဆုတ်လိုက်ပြီးတော့လုံးမယ်ဆိုရင်မှာအခုဒီ virus မက်ဟို virus ကိစ္စရေးလဲပေါ်လဲပေါ်လာစပြီးကဘာမှာဖြစ်ပြီးတော့ကြာတော့ကဲငါတို့တာဆိုတော့ဟန်ချေလေးဟောအမြန်ပြန်ဒီဟာဦးစားပေးပြီးရင်ထုံကောင်းမယ်ဆိုပြီးတော့အခုကထုတ်ပြတာပါတီကောက်ွယ်ဖို့နဲ့မဖြစ်ပွားနိုင်အောင်ဘလုံနေထိုင်စားသောက်တဲ့နယ်ဆိုရာတွေကိုအဟာရဆိုင်ရာအထူးကုဆရာဝန်ဒေါက်တာဝင်းဝင်းမြင့်က MC ကိုအခုလိုပဲပြောပါရစေ။ကျွန်မနဲ့တိုင်းမှာမနဲ့တိုင်းမှာတက်ရှူရဲ့ exercise လုပ်ရမယ်။ရှူမယ်။ထုတ်မယ်ပေါ့နော်။ရှူမယ်။ထုတ်လိုက်မယ်။နှာခေါင်းကနေပါးစပ်နဲ့နှာခေါင်းနဲ့ရှူလိုက်မယ်။ပါးစပ်နေထုတ်လိုက်မယ်။အဲ့ဒါတရက်ကိုအကြိမ်30လောက်လုပ်ပေးပေါ့နော်။အဲ့လိုလုပ်ပေးလိုက်လို့မှ तू မလုပ်နိုင်ဘူး။10ကြိမ်လောက်ပဲလုပ်နိုင်တယ်ဆိုရှင်။ဒါဆို तू မှအားနည်းနေ။သူ့ရဲ့မဆယ်ကအားနည်းနေဆိုတာသိရမယ်ပေါ့နော်။နောက်တစ်ချက်ကတော့ဒီထက်နည်းနည်းခက်တာတော့ဗာလဲဆိုမတော်အသက်အောင်တာပေါ့။ရေကူးကန်နေတဲ့မှာမတော်အသက်အောင်နေပေါ့နော်။အရင်ကဆိုငငယ်ရဆိုရေကူးတယ်။ရေကူးတဲ့ခါမှာဆိုမတော်အသက်ကိုအဝိုင်ရှူလိုက်ရတယ်။ပြီးလို့ရှိရင်မတော်အောင်တာပေါ့နော်။မတော်ဆိုကျင့်ကြတာပေါ့။တက်ကနေပြီးတော့မှဟို20တိရတယ်။ရေလို့ရှိရင်ဖူးဖူးဆိုမဟုတ်ပြအပေါ်ပြန်တက်တယ်ပေါ့နော်။အေးအဲ့လိုမျိုးပဲအခုလည်းအိမ်မှာအဲ့လိုကျင့်လို့ရပါတယ်။ဒီကျင့်ခံလေးအချိန်ဆိုအရင်20လောက်လိုက်ပြီးတဲ့ခါကျအသက်ကိုအဝလုံးရှူပြီးတော့မှအောင်တာကြည့်ပြီးစိတ်ထဲကနေကြီးလိုက်ပေါ့။တစ်နှစ်သုံးလေးပေါ့နော်။အဲ့ဒါနေကြီးလိုက်တဲ့အချိန်မှာဥမာဆိုလို့ရှိရင်စက္ကန့်20လောက်အထိအောင်နိုင်တယ်ဆိုဒါသူ့အဆုတ်ကကောင်းနေသေးတယ်နော်ဒါဒါအလွယ်ကူဆုံးဟိုအဆုတ်ကိုစစ်ဆေးတဲ့အချက်ပေါ့ဂျန်တဲ့အချက်တွေကတော့ဒါကတော့မမတို့စေယုံနေမှာ ABG တို့နဲ့စစ်တာမျိုးတို့ဒါကတော့ဆရာဝန်တွေပဲသိတဲ့အလုပ်ပေါ့နော်အဲ့တော့အိမ်မှာအနေနာပြက်လုပ်မယ်ဆိုရင် exercise လုပ်ကြည့်ပါအချိန်20လောက်လုပ်လို့အမောတက်တာပါဆိုရင်ကောင်းနေပေါ့နော်မဟုတ်ဘူးမပြောတဲ့လိုမျိုးပဲအသက်ရှူပြီးတော့မှအောင်ကြည့်တယ်အောင်ကြည့်လို့သူမနိုင်နိုင်တော့ဘူးဆိုလို့ရှိရင်တော့ဒါသူအဆုတ်ကိုမကောင်းသေးဘူးပေါ့မကောင်းသေးရင်လက်ချက်ခံပြန်လုပ်ပေါ့နော်နောက်ပြီးမပြောတဲ့လိုအသားဓာတ်လိုတယ်လေအဲ့တော့ albumin ဓာတ်လိုတဲ့အတွက်ကြောင့်မို့အလွယ်ကူဆုံးကတော့နှုတ်နဲ့ကြက်ဥပေါ့နော်အဲ့ဒါလေးကိုစားမယ်ဆိုလို့ရှိရင်ဒါအဆုတ်ကိုမရဟိုကောင်းအောင်ပေါ့အဆုတ်ရေကိုကောင်းအောင်လုပ်ပေးထားတဲ့ exercise နဲ့အစားအသောက်ပေါ့နော်နောက်တစ်ခါတော့မရတကယ်ကိုပဲအဆုတ်ကိုကျန်းမာစေတဲ့အစားအသောက်တစ်ခုရှိတာတော့ဟိုပါပါဥစားလေးကင်မွန်းချင်ရွက်နော်ကင်မွန်းချင်ရွက်တောက်တယ်ဆိုလို့ရှိရင် तू ချွဲတွေကိုဆိုရှင် तू ဘာမှလို့ပြောတော့ချွဲကြည့်တယ်ပေါ့နော်ချွဲပျော်စေတယ်ပေါ့အဲ့လိုမျိုးပြောတဲ့အတွက်ကြောင့်မရရကင်မွန်းချင်ဟင်းချိုရေပေါ့နော်အဲ့ဒါလေးကိုတောက်စေချင်တယ်နောက်တစ်ခါကျတော့အသီးတွေထဲမှာတော့ तू ကဒီအဆုတ်ကိုအားပေးတဲ့အသီးကတော့နောက်တစ်ခါတော့တလဲသီးပါပဲနော်ဒါပေမဲ့မြန်မာပြည်မှာတော့ခုချိန်ကတလဲသီးရတော့ရှားတယ်လေရှားတဲ့ချိန်ခါကျတော့အဲဒီတလဲသီးရမယ်ဆိုလို့ရှင့်လေဒါတလဲသီးတောက်ပေါ့နော်ဖြော်ရည်တောက်ပေါ့အဲ့ဒါလေးကတော့လုပ်ပြီးသင့်တယ်ပေါ့နော်အဲ့တော့အဓိကကတော့ပြောမယ်ဆိုတော့ဒီ immune system တက်တာအမိုင်နိုပက်ပတိုက်ပါအမိုင်နိုပက်ပတိုက်လို့ခေါ်တာတော့ protein ကနေရတယ်ပေါ့နော်အဲ့ကြောင့်မမတို့တွေကဒီလွယ်တဲ့အသားတို့ချက်ဖို့လို့ပဲလို့စားပါလို့ပြောချင်တယ်ပေါ့နော်ငါဘန်ကောက်မြို့ကကုမ္ပဏီတစ်ခုမှာ marketing ဝန်ထမ်းဘွားကိုဆက်လုပ်ပြီးအစောရောဖြစ်ချင်တဲ့ဘွားကိုအကောင့်ထည့်ဖော်ခဲ့တဲ့အစောရော Paul Austin ကျွန်တော်ဘန်ကောက်မှာအလုပ်လုပ်ရင်းနဲ့လည်းအတွေ့အကြုံတွေကတော့အများကြီးပဲသူများရဲ့သူများအောက်မှာလည်းအလုပ်မလုပ်ဘူးတဲ့အပြင်သူများနေနဲ့လည်းအလုပ်မလုပ်ဘူးတဲ့အပြင်မှာမှကိုမလုပ်တတ်တဲ့အလုပ်ကိုလုပ်ရတာဆိုတော့ဘယ်လိုလို့ကျွန်တော် app position ရလဲမသိကျွန်တော် computer graphic နဲ့ဖွင့်ចောင်းရထားဖွင့်ပြီးထားတာအပွဲရထားတာဒါပြီးရင်ရတော့တာ marketing executive ပေါ့နော်အဲဒါ marketing ဆိုတာကျွန်တော်တိတောင်မသိဘူးပေါ့နော်ဆိုတော့အဲ့မှာ blank ကြီးအဲ့ကနေမှ3ညနေစပြီးတော့မှကျွန်တော်အဲ့မှာအထွေထွေနေအများကြီးရတယ်ပေါ့နော်အဲ့ကအမတွေအကိုတွေဆိုလဲကျွန်တော်အများကြီးကူညီပေးရပေါ့နော်အဲ့ဆိုတော့အဲ့ကနေမှအထွေထွေနေရတော့အများကြီးရတယ်ရတဲ့အပြင်မှာကျွန်တော်ဒီဘယ်လိုပြောမလဲဒီအများအများကြီးနေပေါ့နော်ဆက်ဆံတဲ့အခါမှာလည်းကိုအများကြီးသင်ငန်းစာရလာတဲ့အချိန်ကျတော့အဲ့မှာအလုပ်လုပ်နေရင်တန်လန့်နေမှာကျွန်တော် the voice ဝင်ပြိုင်တာဝင်ပြိုင်တဲ့အချိန်ကျတော့ဝင်ပြိုင်ရင်းနဲ့မှကျွန်တော်အဆူရောအရင်ဖြစ်ချင်တာလဲအဲတတိတွေကတည်တည်ရဲ့အချိန်ကျကျွန်တော်အလုပ်ထွက်မယ်ဆိုရင်တော့သူကအားပေးရပေါ့နော်ကျွန်တော်အလုပ်တစ်ခါထွက်ပြီးတော့မှကျွန်တော်လာပြိုင်တာအတွေ့အကြုံတွေကတော့ဘန်ကောက်မှာအများကြီးပဲကိုနေထိုင်မှုပုံစံတွေကအဆပေါ့နော်ဘာလို့လဲဆိုကိုဘယ်အရာလေးတွေကိုဂယူးဆိုင်ရမယ်ဘယ်အရာလေးတွေကိုဘယ်လိုလုပ်ရမယ်ဆိုတာအဆကုရဲ့တကူဘယ်လိုပြောမလဲ individual ပေါ့နော် individual experience တွေရလာတဲ့တယောက်ကိုတကူစားအတွက်ကိုတည်ရမယ်ဟာလေးအများကြီးတည်လာရဲ့ဗျာYes, stay home ဆိုတဲ့တခြင်းဗီဒီယိုကိုလည်း MC ပရိသတ်တွေအတွက်တင်ဆက်ပေးလိုက်ပါတယ်။အင်းပြမထွန်းနဲ့အဖေမေမိသားစုရဲ့နာနာဆောင်းဆောင်းချမ်းနေတကယ်ပါစိတ်တွေမြိုင်လဲပဲကြိုးစားပျော်ပျော်နေမယ်အပြင်မှာကိုထန်လို့အပ်တဲ့လူကကူညီချမ်းနေကပ္ပတိချမဘို့စူတောင်းကြပါစို့ကပ္ပတိချမဘို့ဒုစီကံတွေလိုက်နာစို့မိသားစုနဲ့လည်းလောင်မြတ်ခီးတွေတွားချင်လို့ဒါကြောင့်ခုတော်လေးအိမ်ထဲမှာနေစို့ဆက်စ
COVID-19 ကာကွယ်ရေးအတွက်လက်ဆေး challenge ပြုလုပ်ကြတဲ့အနုပညာရှင်များရဲ့ video ဖိုင်ကိုလည်း MC ပရိသတ်တွေအတွက်တင်ဆက်ပေးလိုက်ပါတယ်။ဒါဆိုရင်ဆိုတော့ကျွန်တော်တို့လုပ်နေကြရတာပါပဲ။ဒါပေမဲ့အရင်အရေးကြီးပါခင်ဗျာ။ဒီကနေ့ထပ်ပြောင်းလုပ်ကြရအောင်။ဒါဆိုကျွန်တော်ရေးခဲ့တဲ့ခလုတ်ပါ။ဒီကနေ့လည်းဒီကနေ့လည်း။ဆောရီ။ဒီကနေ့လည်း။အဲ့ဒါဆိုရင်ဒီနေ့လည်းပြန်မယ်။ဒါဒီ issue ကိုပြန်ပြပါမယ်။ MC